ဒီပါတာကုသလဌာနသာသနာပစ္စယနုဘဟလာစဉ်ပစ္စည်းလေးပါထောက်ပံ့ရေအလုကအသိအသိဝင်အလုရှင်ခြင်းများနဲ့သာသနာအကျိုးတော်ဆောင်အသိတောက်သို့ဤပစ္စည်း